ပြည်ထောင်စုမြန်မာနိုင်ငံတော်ဝန်ရှိပြည်သူပြည်သားများအားလုံးမင်းအောင်လှိုင်ဦးဆောင်သည့်အကြံဖက်စစ်အုပ်ချုပ်ရေးကိုတနင်္ဂနွေနေ့ဆိုရအန်ယူဂျီကဒီကနေ့စက်တင်ဘာ9ရက်နေ့ကစလို့နိုင်ငံတော်ကိုရေးပေါ်အခြေအနေသတ်မှတ်ကြောင်းကြေညာပြီးပြည်သူလူထုတရက်လုံးဆင်အာနာရှင်ကို လဲနေလေအောင်မြင်းဆောင်မကျန်စန့်ကျင်ကြဖို့တိုက်တွန်းပြီးတဲ့နောက်ရန်ကုန်မြို့မှာအချိန်ကစားတောက်ကုန်ဝယ်ယူသူတွေများပြားနေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းရင်းနှီးတွေကထက်အစ်စစ်ဆေးတွေပိုလုံနေတယ်လို့မျိုးကန်တွေကပြောပါတယ်။ဒီလုံချုံရေးတပ်ဖွဲ့ဝင်တွေဒီစစ်သားတွေအနေနဲ့ဆိုရင်ခါတိုင်းနေနေကြနဲ့မတူတဲ့ပုံစံတွေသူတို့လုံချုံရေးပြောင်းပြီးယူနေအောင်တွေ့ရတယ်။ခါတိုင်း
င်လုံခြုံရေးအင်အားအများပြားနဲ့တစုစည်းတဲ့သူတို့နေနေရတွေ့ရတယ်အဲနောက်တစ်ခုကဒီ yes can နေနဲ့သူတို့လုံခြုံရေးယူထားတဲ့ဒီအဆောက်အဦပတ်ဝန်းကျင်မှာဆိုရင်အဲဟိုပုံမှန်နဲ့ပို့ပြီးတော့ဗောနော်ဒီဝင်လိုက်ထွက်လိုက်တယ်ပို့ပြီးတော့ဟိုဟာရှိတယ်နောက်တစ်ခုကဒီလှည့်ကင်းတွေဗောလှည့်ကင်းတွေကဆိုရင်ပုံစံနဲ့အရင်လိုမဟုတ်ဘဲနဲ့ဒီအကားတွေနဲ့ပုံစံမျိုးစုံနဲ့ပေါ့နော်ပို့ပြီးတော့ပတ်နေတာကိုလည်းတွေ့ရတယ်ပေါ့နော်ပြည်သူတွေကအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဒါစိုးရင်ထိတ်လန့်မှုတွေကလည်းရှိနေတယ်ဘာမှန်းဖြစ်မလဲဆိုပြီးတော့စက်တင်ဘာ9ရက်နေ့နေ့လယ်ပိုင်းလောက်ကစလို့ရန်ကုန်မြို့ကဈေးရီဈေးဝယ်စင်တာတွေမှာစမ်းစီအပါဝင်အခြေခံစားတောက်ကုန်တန်းစီဝယ်ယူသူတွေများပြားနေပြီးရောင်မင်းလေးဈေးတင်ကြီးဈေးအပါဝင်စီတီမတ်တို့လိုဈေးဝယ်စင်တာတွေမှာလူစီကားနေတယ်လို့ကိုရိုင်းရောက်ခဲ့သူမြို့ကန်တဦးကဆိုပါတယ်ရန်ကုန်မြို့လယ်စုလီမှာလည်းကားတွေပုံမှန်ထက်သွားလာကြက်တဲခဲ့ပြီးတစ်ချိန်ထဲမှာအချိန်ကစားတော့ကုံအပါဝင်လူသုံးကုံပစ္စည်းတချို့လဲဈေးတက်သွားတာရှိတယ်လို့သူကဆက်ပြောပါတယ်ဒီနေ့ဆိုရင်ဒါပါဝါမီးတွေပြတ်မယ်ဆိုပြီးပေါ့နော်ပါဝါဘန်အဲ့လိုမျိုးတွားဝဲတဲ့အခါမှာကို့အရှိမာနေပေါ့နော်သူတို့ကိုယ်တိုင်ပြောတယ်အဲခဏနေသူတို့ဈေးတက်တော့မယ်ဆိုပြီးတော့ဒီတောင်းကနန်းပစ္စည်းတွေကိုဆိုရင်ဒါထောင်ကနန်းလောက်ပေါ့နော်3000ကနေ5000အထိသူတို့တက်ပြီးတော့ရောင်းချနေတာကိုလည်းတွေ့ရတယ်မြို့သားညီညီဆိုရ NUG ကအခုလိုကြီးညာတဲ့အပေါ်ပြည်သူတွေအနေနဲ့ဆေးရနာရှင်ပြုတ်ကြရေးအတွက်နောက်ထပ်အဆင့်တစ်ဆင့်တက်လိုက်တယ်လို့မြင်ပြီးပြည်သူတွေအနေနဲ့ကြိုတင်ပြင်ဆင်မှုတွေလုပ်တင်ကြောင်းရန်ကုန်မြို့ကန်တူကအခုလိုပြောပါတယ်ဒီ၈ရက်၂ရက်ထက်ကလုပ်နေတဲ့ဒီကမ်ပိန်းတွေဒီလှုပ်ရှားမှုတွေဒီ EO ရဲ့ဒီအင်တာဗျူးတွေထုတ်ပြန်စာတွေကြည့်ပြီးတော့ဒီနေ့လို့ကြော်ကြေညာတော့မယ်ဆိုတဲ့ဟာကိုစောင့်နေကြတာပေါ့နော်ဒီတော်လိုက်ပန်းနိုင်စီကိုတွားဖို့တော့ပေါ့နော်နောက်ထပ်တဆင့်ထပ်ပြီးတော့တက်လှမ်းနိုင်လိုက်တယ်လို့ညင်ပါရဲ့အပြည်သူတွေအနေနဲ့ဆိုလို့ရှိရင်လည်းချိန်မရွေးအရေးပေါ်ရွှေ့ပြောင်းနိုင်အောင်ပြင်ဆင်ထားဖို့လိုလိမ့်မယ်ကြားနေရတဲ့သတင်းတွေအရအချိန်နေဘလို့ဖြစ်လာနိုင်မယ်မသိလို့အိမ်တွက်လိုအပ်တဲ့အချောက်ချမ်းတွေတော့ဝယ်စုထားတယ်လို့ရန်ကုန်မြို့ကပြည်သူတဦးကဆိုပါတယ်ဒါပေမဲ့ NUG ကအခုလိုကြီးညာလိုက်တဲ့အပေါ်အစင်းနဲ့မဖြစ်သေးဘူးလို့မြင်ကြောင်းသူကအခုလိုပြောပါတယ်ဒါနဲ့တော့ဘယ်လိုလဲခိုးရင်တော့ခိုးရင်ဆိုတော့ကိုယ်ကြည့်တော့ဘာမှအဆင်မပြေဘူးဒီကောင်မလူလူလူပါတော့အဆင်မပြေဘူးဘာလို့ဘလို့ဟိုဘလို့လိုအပ်တဲ့လူပါရတယ်ကိုဒီကောင်မတော့ဒီကောင်မတော့တော့အဆင်မပြေဘူးဆီရပြည်သူတော်လှန်ရေးစတင်ကြောင်း NUG ကကြေညာတဲ့နေ့မှာရန်ကုန်မြို့အတွင်းညနေ၄နာရီအထိရထားတဲ့သတင်းတွေအရနနက်ပိုင်းကမရန်ကုန်မြို့နယ်ဘီးရောင်တံတားနီးမွန်လေးပိုင်းကတင်ငန်းကျုံမြို့နယ်လျက်စစ်ရုံးအနီးတို့မှာပောက်ကွဲမှုတွေဖြစ်ခဲ့တယ်လို့သိရပါတယ်။တောင်ငုံရွှေပြည်သားတို့နဲ့အတူစရုပ်ချုပ်ရေးကြီးညာခံထားရတဲ့လှိုင်သာယာမြို့နယ်ဝင်းထွက်ဘင်းအောင်တံတားအနီးမှာဒီကနေ့နဲ့ဆယ်နာရီဝန်းကျင်ကဖြစ်ခဲ့မှုအချို့ရှိခဲ့တယ်လို့ဒေသခံနှုတ်ဦးကပြောပေမဲ့ဖြစ်စဉ်အသေးစိတ်ကိုမသိရသေးပါဘူး။အောက်ပဇွန်တောင်လမ်းမပေါ်ကပဇွန်တောင်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးအနီးမှာတဲအိတ်ဂါရန်တွေနဲ့တက်ဆွဲထားပြီးလုံခြုံရေးယူထားတဲ့စစ်သားတွေရဲ့အရာရှိအချို့ပါဝင်တာကိုတွေ့ရတယ်လို့အနီးနားမှာနေထိုင်သူတဦးကပြောပါတယ်အလားတူဗိုလ်ချုပ်လမ်းမဘောကပဇွန်တော်မြို့နယ်ရဲစခန်းမှာဖြစ်ခဲ့ဖို့အသင့်အနေထားပြင်ထားတာကိုတွေ့ရကြောင်းလမ်းကားစဉ်ဝင်းကျင်မှာနေထိုင်သူတဦးကပြောပါတယ်အာဏာသိမ်းစစ်ကောင်စီကတော့ NUG ကအခုလိုတော်လှန်ရေးစတင်ကြောင်းကြီးညာလိုက်တဲ့ပေါ်ပြည့်ရပြုပြီးဒါဟာဒီလာတဲ့ကျင်ပဖို့ရှိတဲ့ကုလညီလာခံတွင်လုံးရပြစရာရှိအောင်လုပ်တာဖြစ်တယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြောပါတယ်အကြံဖက်အဖွဲ့အစည်းတွေကြီးညာထားတဲ့ NUG CRPH PDF NLD အဆုံးရောက်ဒီအနေနဲ့ဒါဒီလိုမျိုးကိစ္စတွေကိုဖေဖော်ဝါရီလကတည်းကသူတို့တောင်းရွက်နေတာဖြစ်ပါတယ်ဖေဖော်ဝါရီလကတည်းကပြောရရင်တော့မြန်ပြန်မြောက်ပြည်နေတာပေါ့ဗျာတိုင်းတိုင်းပြည်ပြနေတာပါပဲမြို့သားညီညီဝေးစုရ NUG ရဲ့ယာယီသမရဒူဝါလရှိလာဟာအချက်14ချက်ပါတဲ့အရေးပေါ်မင်းကွန်းကိုဒီကနေ့မနက်ပိုင်းမှာကြီးညာခဲ့ပြီးယခုလှုပ်ဆောင်ချက်ပေါ်အင်းနီးချင်းနိုင်ငံတွေအာဆီယံနိုင်ငံတွေကုလနဲ့ကမ္ဘာနိုင်ငံတီးတီးက
နားလည်ပေးကြလိမ့်မယ်ယုံကြည်ကြောင်းထည့်သွင်းပြောကြားတော့ပါတယ်ခင်ဗျာ။